သူကကျွန်တော် page မှာကျွန်တော် live ရောက်လို့ရှိရင်ဝင်ဝဲပါတယ်တော်တော်ဝဲတယ်ပြီးလို့ရှိရင်တောင်းနေကြလိမ့်စာလာပေးတာပါလားပေါ့နော်အဲ့ကလေးတွေကြည့်တယ်ဒါပေမဲ့သူကြတော့လည်းလိမ့်စာမပေးဘူးတကယ်ချင်းဆိုရင်ဒါပေမဲ့အထုတ်တွေပို့ရလीပါဆယ်ထုတ်ကန်ဒီ delete အခဏကြီးကဘယ်တော့မှမယူပါဘူး brand မဝင်နိုင်တော့ကျွန်တော်ဘေးတုံးမှာရှာ brand ကိုအဲ့တော့ AV တို့ live save live save black list တင်တာဒီမှာ live save black list တင်တာလीအေးအဲ့ဒါဒါအခု black list တင်လိုက်ပြီအဲ့ black list စီးတဲ့ဒီ brand ဟမ်ဒီကောင်က live လွှင့်နေတဲ့အချိန်မှာသူကဒါလေးက editor တွေဒါက AV လေးဆိုတော့ဝယ်ရတာလူဝယ်ဘယ်တော့ဝယ်ရှင်းကနေကြတော့ဝင်းဝင်းနဲ့များသွားနှလုံးတီထိုးတယ်သူကကျွန်တော်လိုက်စီမှာ CZD ကျွန်တော်လိုက်စီမှာရှင်ကျွန်တော်ကဒါဝယ် CZD Banning and Office Fashion ဆိုပြီးတော့ကျွန်တော်ဟို page ကြီးရှိတယ်ပေါ့နော်ကျွန်တော်စိုင်ဖွင့်ဖို့လည်းရှိပါတယ်အဲသူကကျွန်တော် page မှာကျွန်တော်လိုက်စီရောက်လို့ရှိရင်ဝင်းဝဲပါတယ်တော်ဝယ်တယ်ပြီးလို့ရှိရင်တောင်းနေကြလိမ့်စာလာပေးတာပါလားပေါ့နော်အဲ့ကလေးတွေကြည့်တယ်ဒါပေမဲ့သူကြတော့လည်းလိမ့်စာမပေးဘူးတကယ်ချင်းဆိုရင်ဒါပေမဲ့အထုတ်တွေပို့ရလीပါဆယ်ထုတ်ကန်ဒီ delete အခဏကြီးကဘယ်တော့မှမယူပါဘူးအဲ့လာယူမှပြောပါတယ်ပြီးတော့တတလုံးလာမယူပါဘူးတော်တော်ကြာပါတယ်လာယူလဲ3-4လကြာမှလာယူလဲတနှစ်တခါရှင်းတာလေတော်တော်ကြာတယ်ခါညလုံးဝအဲ့လိုသူ့ထည့်ရလीအဲ့လိုဆင်းတလားတကလာတာလာချုပ်တူဘာလို့ကြုံးလဲသူ့ထည့်ထွက်လာပြန်လीမဟုတ်ဘူးကျွန်တော်ဒေါင်းဝင်လာမယူဒေါင်းဝင်လာမယူလို့ပြောအိမ်မှာကျွန်တော်က brand မဝင်နိုင်ဝင်ဝဲတယ်ပြီးလာမယူ brand မဝင်နိုင်တော့ကျွန်တော်ဘေးတုံးမှရှာ brand ကိုအဲ့တော့ AV တို့ live save live save black list တင်တာဒီရမလား live save black list တင်တာလीအေးအဲ့ဒါဒါအခု black list တင်လိုက်ပြီအဲ့ black list စီးတဲ့ဒီ black list ဟမ်စီးတဲ့ black list အစမဟုတ်စီးတာ black list တော့ကျေတာတော့တင်တာအမှန်ပြောရလာမြူအခုတတိယရဲ့ကွီးပိုက်ပေးမှသွားဝယ်နေတယ်တခုစီပါတခုစီပါသွားဝယ်တော့တော်တော်ပြောတယ်မဟုတ်ဘူးရအောင်လို့အဲ့ကောဝယ်ပြီးလာမြူတော့မပေးနဲ့တော့မပေးတော့တနှစ်ပြည့်တော့ငါစုယူမယ်လို့သူပြောထားတယ်တနှစ်တော့စောင့်ရမယ်လေအဓိကရမယ်အဲ့လိုမျိုးအဲ့တော့ဒီ AV တို့ Gucci တို့ပါလဲဗာနောက်ရှိတယ်စုံဖို့အစုံသူတို့ကတော့သိတယ်အဲ့ဒါတွေကကျွန်တော်မဝင်နိုင်ဘူးတကယ်ပြောတာအမှန်တိုင်းမဝင်ဘူးနိုင်တော့30 60ဆိုတော့ဘယ်လိုအိမ်မက်တော့မမက်ရဲ့အဲ့တော့ကျွန်တော်ရှားတာပေါ့ဒီကောင်က live လွှင့်နေတဲ့အချိန်မှာသူကဒါလေးက editor တွေဒါက AV လေးဆိုတော့ကျွန်တော်ဝယ်ရတာလူဝယ်ဝယ်တော့ဝယ်ရှင်းကနေကြတော့ဝင်းဝင်းနဲ့များသွားနှလုံးတီထိုးသလိုပဲအဲ့လိုမျိုးအပရမတော့6000ကနေ9000 8000 9000 1000 2000ဆိုပါးစပ်နဲ့ဝယ်တော့များမသိငွေမောင်းရှင်းလိုက်ခါကြောင်းရှင်းနိုင်တော့အဲ့တကယ်ကြီးအဲ့ဒါ Facebook မှာတော့ black list မတင်ဘူးအဲ့ဒါမျိုးက black list တင်လိုက်ငါးပါလို့မရောတော့ဘူးသူ့လောက်ပဲကျွန်တော်မရောအမှန်ဆိုငါးသိနေတယ်လေကျွန်တော်မရောဘူးမဟုတ်ပြန်ရောင်းလို့ရပြီပြန်ရောင်းပါတော့ကျွန်တော်ငှားကျင်တာပေါ့လားအဲ့လိုပုံစံမျိုးပါဘယ်လိုလဲဝယ်ပြီးဝယ်ပြီးမလားမဟုတ်ဘူးမယူဝယ်လဲသူကအဲ့လို1000 9000မပေးမ2000 9000 1000အဲ့လို तू ပေးချင်လို့ပေးရတယ်နော်အဲ့အဲ့လိုတွေကြော်လဲမဟုတ်ပါဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဝယ်ပြစ်တယ်ဆိုအဝယ်ပြစ်တယ်ဝယ်ပြစ်တယ်ဆိုတာသူ့စီကတော့ဒါပင်တိုင်းကျွန်တော်ဝယ်တာပေါ့ဝယ်တယ်ဆိုတော့အခုတလောကကျွန်တော်ပင်တရားမှာတော့ရိုက်တဲ့ကားတော်အဲ့မှာနောက်တာပါသူတကယ်ဝယ်တော့တကယ်ဝယ်ပါတယ်နောက်မဲ့တော်အဆင်မပြေလားဥလားမသိတကယ်အဲ့လားမကြားပြီးတော့မယူမဟုတ်မဟုတ်မဟုတ်မယူနိုင်တော့ပင်တရားကတော့ဝယ်ရတယ်ပြင်းလွင့်ဇလန်တော့တော်ဝယ်ရတာအနွေးတဲ့ကြီးပဲကို136ထဲလောက်ဝယ်ရမဝယ်နိုင်ဘူးလေအဲ့တော့ဒီမှာသူ့စီကအကျွေးဝယ်ရတာဝယ်ပြီးတော့ကျွန်တော်ဟိုရှော်တဲ့ရှိကိုပို့မိဘူးတိုက်တိုက်ပြီးတော့အဲ့ဒါကိုဝယ်ရတာဘာလို့ဆိုတော့မင်းသားအနေနဲ့ကျွန်တော်အပြိုင်ဖိုက်တဲ့ခါကျမှဘလို့မှအဆင်မပြေနိုင်ဒီဒီမှအဒီသူအင်းကြီးတစိမ့်ဆိုတဲ့ဒီမှာအတီတက်ပြဒီလိုနေဖို့ဆိုတာမိတော့မှကျွန်တော်တက်နိုင်ပါလေအဲ့လိုဝယ်လိုက်တော့လောက်သွားလားစိုးဦးတွေကကြည့်ကောင်းသွားတယ်ငါကြည့်ကောင်းသွားတယ်အဲ့မှာတော်တော်ကြည့်ကောင်းတာမင်းအိုက်ကလွှင့်ကြည့်တော့ကြည့်ကောင်းတာဟုတ်အခုတကယ်ချင်းချင်းချင်းလေးဆိုလို့ရှိရင်အဲ့လိုမျိုးအစ်စ်လေးပါဆိုလို့ရှိရင်ချက်မေးတာမချက်မေးပါဘူးဘယ်ချက်မေးရေးပြောမှာမဟုတ်ဘယ်အဟောတော်ပါသူအဟောတည်းကအကောင်းကိုရှာရောင်းရလေကိုရီးယားသိတယ်မလားအဟောင်းလေးကအကောင်းကိုရှာရောင်းတဲ့ဟာကိုမထက်ပြီးတော့သူ့ဖယ်ပေးလိုက်ကိုအရင်ပြောမောဘယ်ပြစ်မလဲဟာမင်းဆိုင်လိုက်ခွေးလွတ်ထားတာလို့ပြောတော့အဲ့ဒါအဲ့ကိစ္စလေဒီမှာပြောရသူ့ဆိုင်ရင်တော့ကျွန်တော်ခွေးကြောက်တတ်တာခွေးကိုလွတ်လွတ်ထားတာဟာဘာလို့လွတ်တာလဲဟာကျွန်တော်သမီးလေဟာโอเคอะคุณหมูดาโกซีบ้าเอเลียวดาบลูเลเฉินนี้ရှိတယ်ဒါလူပညာဘက်ကကွဲထွက်ပြီးတော့ဒါလုံးနေလာဆိုတော့ဘလူလေးရောကျွန်တော်တို့ကဟိုဟာရှေ့မာနေရကျွန်တော်တို့အဲ့လိုနည်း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 ပေါ့เนาะဒီအထည်အလုံးမဟုတ်ကျွန်တဲ့အလုပ်တွေလည်းလုံးဟိုဟာရုပ်ရှင်ရိုင်းနေတော့လည်းကာပွဲစားလည်းလုံးလုံးနေတော့လည်းကျွန်တော်ရိုက်တယ်ပေါ့เนาะကာပွဲစားတော့ဝန္ဒနာရပါအကျွမ်းကျင်တော့မဟုတ်ပါဘူးရှုံသွားလို့လောက်ရှုံအဲ့လိုလုံးနေတာပါအခုကလည်းဒီကျွန်တော် page ကြီးစပြီးတော့စရောင်းပြစ်တာကကျွန်တော်အမျိုးသမီးကစတယ်စပြီးတော့ကျွန်တော်ဒီဘက်မှာအလုပ်တွေပါတော့ကျွန်တော်ဝင်ရောင်းရောင်းနေရောင်းပြစ်သွားတာစင်တော့ပြေပါလေဒီအပြင်မှာလည်းပုံမှန်ရက်တင်မှုတစ်ခုပေါ့နော်ပုံမှန်တော့လုပ်နေရအဆင်ပြေပါလေဟုတ်ကဲ့ပါဒါအခုဟိုပထမအင်တာဗျူးလေးပေါ့တက်တုံးအောင်ဆိုလဲဒါအခုတော်တော်လေးလက်အားပေးကြရတယ်အဲ့တုံးပါလေပေးပေးအားလေအဲ့ဒီအခုစီကဘေးလို့ဘေးလို့ဆိုတဲ့ဟာလေဩဟုတ်တယ်သူစီကဝယ်တာပါလို့ပြောပေးထည့်ပြောပေးဟိုအဲ့အင်တာဗျူးကလူတော်တော်များများစိတ်ဝင်စားနေတယ်ဘာလို့ဆိုတော့မင်းလိပ်စာကိုလည်းသူ့လိပ်စာကိုလည်းကျွန်တော်စီလာလာတောင်းတယ်အဲ့ဒါလိပ်စာကိုလာလာတောင်းတော့မဟုတ်ဘူးလိပ်စာကိုလာတောင်းတယ်ကျွန်တော်ကလင့်ချပေးတဲ့အချိန်မှာသူဈေးရောင်းနေတဲ့အချိန်မှာဒီဇလန်တွဲမှာလွှင့်နေတဲ့လူယုံမာကြီးဆိုပြီးအဲ့သူဝိုင်းဆဲကြတာ
နာမည်လည်းတွဲမသိဘူးเนาะနာမည်လည်းတွဲမသိသေးဘူးကိုမြသိကိုလေးကိုမြသိမှန်းလည်းတီော်ဆဲကြပါလေရောကိုတော်မလေးအာကိုလည်းဟိုပါဘူးအဲ့လိုတွေမဖြစ်အောင်ဆိုပြီးလင်းအောင်အဆက်မပြတ်ချပေးတာအဲ့လိုအဲ့လိုပရိသတ်ကြီးကိုလိုချိန်မှာအဆက်ဆက်ကိုဆိုင်ကြပါအောင်လို့ကိုစစ်နေကြမ်းမှချမ်းသာပါစေဘေးအောင်မှကင်းရှင်းပါစေလို့ဆုတောင်းပေးပါဟုတ်ကဲ့ဒီတွေ့မှာ